ဒီကဘုလိုထက်တန်ဇာတိသဘောသာတရားတွေအဆင်ရှင်းရှင်းစိတ်ရည်ကြည်ကိလေသာဖြစ်ခြင်းကိလေသာရောကောင်းဆိုအပြုအမူတွေပြုပြီးတော့ကောင်းဆိုဘဝတွေရတဲ့ဖြစ်ခြင်းပေါ့တရားဖြစ်ခြင်းမှာသာသာသာဖြစ်ရတော့ကိုချင်းရဲ့ဘောဒုက္ခဒုက္ခမှာလုံးရောက်ရေးဆိုတဲ့ဥတီခေတ္တာအယုဒီအယုဒီကျထားပြီးတော့ဘုလိုထက်ကြံစားတရားကြီးအထုတဲ့အခါပြီးရင်ချင်းရဲ့လုံးလုံးချင်းချင်းနဲ့အထုတ်ဖို့ဒီကကဘာဝနာအကြောင်းစတင်ပြောတော့ပါတယ်။တရားရဲ့ခုံတော်တော့ဘာမှလောက်ပါ့။ဒီရည်ကြည်စိုးအချက်ပြောတော့ပါတယ်။အခုလုံးရနေတယ်ပဲ။ခွင့်ရဖြစ်ပါတယ်။ဆောစုတယ်ဆိုတော့တတလုံးတော်ကလုံးဝပေါ့လေ။ကိုယ်နဲ့ဆုံးချင်းဆုံးဟုလည်းမရှိလားတတိယလည်းကောက်ဝဲမှုမရှိလားတော့ရှိလို့ဆိုကြတဲ့ကိရိတာနဲ့စိတ်ထဲမှာသီယုတ်ခံသုံးရတဲ့ကိရိတာတွေရှိနေတော့ဟုတ်တန်းစားအနေထားရောက်လာဒီလိုစိတ်ထဲမှာဖြူပြီးတော့ကျုလို့ဆိုကြတဲ့အပိုင်းတရားဝါတော့လည်းပဲကိရိတာမျိုးကမကုန်သေးတော့ကျောင်းတိုက်ဆိုင်လာလို့ရှိရင်ကျောင်းလေပေါ်လာလို့ရှိရင်ယောဂနေပြီးစိတ်ထဲထွက်ကြပြီးတော့ကျုပ်တို့ဆိုကြတဲ့အပိုင်းကြည့်ရောဒီဆင်းရဲကြီးအကြောင်းဖြစ်တဲ့ကိလေသာတွေပေါ့လေဒါတွေညစ်ပြဘာလို့မတက်နေကြတောင်းတော့ဘောအောက်တန်းသောဘောရုပ်ဖြစ်တတ်တဲ့ကိလေသာတွေတော့ညစ်ပြပြောက်အောင်ကြည့်လို့ဟုတ်လို့ရဲဆရာဘုန်းကြီးအဤတိဖြစ်တဲ့ကလေးတော့ထားပါလားအဤတိဖြစ်တော်ဒီရှင်ကြီးတော်ဘုန်းကြီးကလို့သတိဆောင်ပါဝနာတရားကြီးအားထုတ်ဖို့ဘုရားမြတ်စွာကိုယ်တိုင်လည်းတော့ဘုရားမြတ်စွာဟုရှိတဲ့သူသောမြတ်စွာရှားရည်လည်းဒီသတိဆောင်လာကြောင်းမှန်မှန်လျှောက်ပြီးတော့ဘုန်းကြီးမကြည့်ဘူးတိမာမှုမောဟအဝိဇ္ဇာတွေကိုအပြည့်ရှင်းမလိုက်တာဘုရားမြတ်စွာဘုရားမတိတာလည်းဘာမှမဖြစ်ဘူး။ရှင်သရုံးကျလိုက်လို့ရှိရင်အကုန်လုံးပြီးသွားတာ။ဘာလို့ဆိုတော့မတိဘူးနဲ့တိမာမှုတွေရှင်းမလိုက်တာပေါ့လေ။ဒါတော့သူကြီးကြီးကြီးကျိုင်းဆိုင်ရဲ့ဟာတွေကကျင်းဝေးရှိကြတော့မြတ်စွာဘုရားဟာအထွတ်အထိပ်ရည်ကြီးသူဖြစ်ဒီကြရင်ဘာလို့အကုန်လုံးပြီးတော့တတ္တဝါတွေကိုလည်းရှင်းလာသလားပြီးတော့ဒေသနာညာနဲ့ဝင်ကြားပြီးဟောခဲ့တာဒီတော့ဘုရားရဲ့ခုံကြည့်ဖို့ဆိုတာကတော့သူဟောထားတဲ့တရားရဲ့ခုံကြီးတွေကိုပထမဆုံးစာရင်းအနေနဲ့ကြည့်ပြီးတော့တတ္တတရားကြီးလို့ကြားလာဖို့ရမှာနိုးနေတဲ့တရားတရားကိုတိဋ္ဌာန်ဘာဝနာတရားနဲ့ပြည့်စုံပြည့်ထောင်ပြည့်လိုက်တဲ့အခါမှာစိတ်စိတ်ကျုံ့ကစာတိညာကြီးအစင်းစင်းဖြစ်လာပြီဆိုရင်တရားတရားကြီးတိုးပါဖွင့်ပြိုးပြီးတော့နောက်ဆုံးခံရတဲ့အနေအထားကြီးရောက်သွားမှာပဲဒီလိုအစွမ်းတတ်ကြည့်ရှိတဲ့တရားရဲ့ခုံလေးကိုပထမဆုံးဖော်ထုတ်လိုက်လို့ရှိရင်သူဟောတဲ့တရားရဲ့ခွန်ကိုလက်ထုတ်ကျင့်သုံးလို့အကျိုးကျေးဇူးရှိမှသိပြီဆိုရင်ဘုရားရဲ့ခွန်တော်လည်းပဲကိုယ့်ကိုယ်ကိုယ်နဲ့ရှင်းရင်းစွာပေါ်လာတော့ပါလား။ဒါကြောင့်သံဃာများမှာဓမ္မပတ်ဆံတော်မှပတ်သတိတော်အတိတရားရဲ့အရှင်တရားသိမြင်စားတဲ့ပုဂ္ဂိုလ်ဟာအစားအုပ်လည်းကြည့်နေကြီးမြင်လို့ဆိုရပါတယ်
တနည်းအားဖြင့်လည်းဟောထားတဲ့တရားတော်တွေကိုသိမြင်ပါမှတရားကိုမြင်တာပဲတရားရဲ့ခွန်ကြီးကိုသိပါမှတရားရဲ့ခွန်ကြီးကိုသိနိုင်တယ်ဆိုတာပေါ့လေဆရာလေးကြီးကြည့်ကြည့်ကျွန်တော်မလေးကတရားကုန်လေးပါဟိုတနည်းတရားကုန်လေးပါဆက်သွင်းပြီးတော့ပြောပါတယ်သူကဇာမျိုးကမကြံဒီငါမကြည့်ရှိပြီးတော့ပိတ္တရေးပါအတိတရားရဲ့အကျင့်တရားသိရေးကြည့်ပါတော့အတိတရားဆိုတာကသူကဇာမျိုးကမကြံဘယ်လိုပိတ္တရတဲ့ဆိုတဲ့นี่ก็นี่พอดิตุฏฐะเมียยังๆสู้ออกพอนี่ก็ปฏิสิทธาไปแล้วติจิตต้องหุละชื่อออกพอจิตจิตต้องรู้ชื่อจิตต้องแล้วอติญาณนี่สู้แล้วขึ้นแล้วก็แล้วอติญาณขึ้นแล้วไม่ตีหุเนี่ยตีมาหุหาตะชี้นี้นี่เหมือนอยู่แล้วก็ดิဒီဟာဒီဆုံးယူပြီးတော့နောက်ဆုံးသူတို့လည်းပြည့်စဲသွားနေပါလားအဲဒီအကျဉ်းကြီးအစင်းစစ်ဖြစ်ဖို့ဆိုတာလည်းပဲရှင်ဘဲကသူ့အထောက်အကူတွေအရှိရပါလားရှင်ဘဲအထောက်အကူတွေမလုံလောက်ဖဲနေတော့အတိတရားကရှိတော့ရှင်တရားယုံကြည်ကြည်နဲ့ဆန္ဒပြင်းပြင်းနဲ့ရေရေရင်အမထုတ်ဘူးဆိုလို့ရှိရင်တော့ဒီလိုပါပဲအချိန်လာကုန်နေတယ်ဘာမှမကြည့်အောင်လည်းပါဘူးဒီတော့ကိလေသာမျိုးပြจิตုံးနှံရင်းပါဘောရှေ့ဘက်ကအကြောင်းလေးရရှိရပါလားဘုဒ္ဓတိသဘာဝနာတရားရဲ့အကျိုးကြီးပေါ့ဒီစိတ်ရှင်ရင်းဝအစအကျိုးခုနှမျိုးတော်ရတယ်ဆိုတာအစင်ကျဲတယ်ဆိုတာရဟန္တာဖြစ်တဲ့အကျိုးကိုဆိုပါတယ်ဘုရားဗန္တကရကအနာဂတ်ဖြစ်ဖို့ရတော့သူပြောစရာမရှိပါဘူး။စံကုန်လေးပါပဲ။ဘုရားဖြစ်တာလည်းဒီတိထားပါမယ်။ပြည်ရဘုရားကြီးဖြစ်တာလည်းဒီတိထားမယ်။အရိယာကြီးဖြစ်သွားတယ်ဒီတိထားလာကြောင်းလည်းရတော့ပါပဲ။လမ်းရောလမ်းဟောင်းကြီးပေါ်တယ်မှာ။သမဏေကိုဖြောက်ချူးပြီးတော့ပေါ်ဒီဖြောက်လို့ရှိရင်ဖြောက်တော့ကျေးဇူးရှိဆိုင်တဲ့လာယုလာဟောင်းကြီးပါပဲ။အဲဒီလာယုလာဟောင်းကြီးရှောက်ပြီးကြည့်ပြီးတော့အမှန်မှန်ရှောက်လို့ရှိရင်လမ်းဆုံးတော့ရွာရောက်ဆိုတာပေါ့လေ။အဆုံးရောက်တော့တကယ်တန်တိစုကခေါ်တဲ့အဝတိတစုကလည်းပေါ့လေ။၄ပါးမျိုးဟောင်းသိနိုင်တာပါပဲ။ဒီလိုအထုံရရဲ့လက်တိတိသာဘာဝနာတရားမြတ်စွာဘုရားမြတ်စွာဘုရားကိုယ်တိုင်ခေါ်ထုတ်ခဲ့တာပါသီလတရားအထုံလို့တဲ့ပုဂ္ဂိုလ်ရေအထုံတရားပေါ့ဟိသတ္တတရားဒီလိုကြဆန္ဒကြီးပြင်းပြပြီးတော့ရေရေရင်းရင်းနဲ့ပေါ့ဟိကိုယ်လက်တော်မငယ်ဘယ်ဖန်နဲ့အထုနဲ့ရေးပါအကျိုးကြီးပေါ်ပြထားတာရိုးရိုးလေးနဲ့အမှန်ကောက်ပါလားပြခုတို့ဒီအပြည့်ချက်ဘုရားဆက်ရှိတဲ့တတ္တဝါတွေရဲ့သိရင်ရှိကြီးဝိစီကြဖို့ရာဒီချောင်းကြီးတော့ခီးပါပဲအဲဒီချောင်းကြီးတော့ခီးဆိုတာကဲဝဇ္ဇသိက္ခာဓမ္မခေါ်တဲ့ရှုခွင့်တည်းကြီးတင်ယူတဲ့ကအတိအကျပေါ်နေတဲ့ရှုခွက်ကလေးတွေပါပဲအဲ့ဒါလေးကြီးသိစမ်းပြဆွေးမြေ့စွာရှုမှတ်မှုပါပဲဒီလိုလည်းအရေးကြီးဆုံးအကျိုးကိုမြတ်စွာဘုရားပေါ်ပြထားပါတယ်ဒီတော့တရားရဲ့ကိုယ်ကြီးတိလိုက်ရတယ်ဆိုတော့ဘုဒ္ဓယတနာရှိသေးသတ္တဝါသတ္တမသုဏ္ဏတ္တသီဝရဏဥက္ခမောသတ္တဝါတော်ဆိုတဲ့အတိုင်းပါလေတရားရဲ့စကောင်းကြီးကုံလေးတွေပေါ်လာတာပဲဘုရားရှင်ကလူရောက်ရင်း
ဥတီပြောပါလို့ပြန်လာထားပြီးတော့သူတော်ကောင်းတရားကိုကြားနာနေတဲ့ပုဂ္ဂိုလ်မှာဟိုမှာကြားနာနေခြင်းမှာသူစိတ်စိတ်လာနေတဲ့အခါပေါ့ဒီဟိုဟာလူချင်းတရားလူချင်းစသည်ပါလေကမစ္စနာနိဝရဏကြီးလည်းကျင်းနေတယ်စိတ်ကြည်မကြည်လို့ရှိပြီးတော့စိတ်ကြည်စိတ်ကိုမုန်းဖို့ပြင်ပါတဲ့စိတ်ပုတ်ကြပါရဏိဝရဏတွေလည်းကျင်းနေတဲ့ဒေါသတွေကတိုင်းမလားသိစားတာပဲကွာလူလူကြက်ကြက်တက်တက်ကြောကြောနဲ့စိတ်နားထောင်နေရဆိုတော့ထိုင်ရင်ကြည့်တာတော့မပါဘူးစိတ်တိုင်းလည်းကျင်းနေတယ်နားကြတဲ့တရားပေါ်မှာတတိထားကစူးစိုက်နေတယ်ဆိုတဲ့ကောစိတ်တောင်းရောက်ပြောတောင်းပြေးရောက်ပြီးပုဒ်ထိစွာစရလည်းမရှိဘူးခရုံးကပြုခဲ့တဲ့ဟာရင်အာယုပြုပြီးတော့ပူပန်ဆင်းရတာလည်းမရှိဘူးခေါင်းသားတွေမပြုမဲ့မပြုမဲ့မပြုမဲ့မပြုမိပါလားဆိုပြီးတော့ဒီလိုလည်းပဲလုံလိုက်ရတာမရှိဘူးလည်းဘောလည်းပဲဒီတိတ္တဘောလည်းတရားရဲ့အကျိုးသိပြီးတော့ယုံယုံကြည်ကြည်နဲ့နားနေတယ်ဆိုလို့ရှိရင်လည်းသို့လို့သို့လို့ဝိသေကိစ္စဆိုတော့ဒီဝရဏတွေလည်းမရှိဘူးဒီဝရဏတွေဆိုတာရှင်းရှင်းသားရှင်းရဲကိုဖန်တားတဲ့သဘောတွေစိတ်ကိုညင်ညောင်းပြုလုပ်တတ်တဲ့သဘောတွေအတိပညာကိုချိနဲ့အောင်ပြုလုပ်တတ်တဲ့တရားတွေဖို့တံတဲ့တရားတွေကိုတကယ်ဘုရားရှင်ရဲ့မလူရဲ့ရေးအတွက်ပြဌာန်းထားပြီးတော့ဥတည်ပြီးတော့နာကြလို့ရှိရင်ပထမဆုံးဒီအကျိုးလေးတွေရတယ်တရားတော်ရဲ့အစကောင်းကြီးကိုစပြီးတော့ပေါ်လာတော့တာပါပဲဒါနာကြတဲ့ပုဂ္ဂိုလ်တွေမှာနာကြတဲ့ပုဂ္ဂိုလ်တွေဆိုတာကဥဒယတနာစီစီတတ္တဝါတတ္တဝါသတ္တဝါရှင်နာတတ္တဘုရားရှင်ရဲ့လူယောက်ရေးလူယောက်ကြောင်းရေးပါဥတီထားပဲတပ္ပရဏထားလို့ဆိုတာပေါ့ဒီလိကအထုတ်ချက်ရလူယောက်အောင်ငါတို့ရှင်ကြီးမှနေနားလည်ရတာအစူးဆိုင်ဆိုင်နားထောင်ပါဆိုတာပေါ့တကယ်တော်ဥတရားတွေပေါ့လေအဲ့ဒါကြီးစူးဆိုင်ပြီးတော့နားထောင်နေတော့ပါပထမဆုံးရနိုင်တဲ့ကုန်ကြီးပေါ့စာပဲရဆိုင်တဲ့ကုန်ကြီးပဲအလောက်ကောင်းတယ်လို့တရားတော်ကအဲလိုတရားတွေလက်ဆောင်ပြခေါ်ခဲ့တာပါပါဠိလိုတော့အာတိကရဏကုန်ကြီးခေါ်ပါတာသူကလက်ထက်တော်ကာရပါလေပဲသာသနာ့လူတွေထဲမှာမှတ်တမ်းလေးတစ်ခုရှိခဲ့ပါတယ်ရှိပုံကတော့တရားသေးကိုရှုမြင်တဲ့ယောဂီပုဂ္ဂိုလ်မှာယောဂီပုဂ္ဂိုလ်အားဘုရားကိုယ်တိုင်ကပဲဓမ္မဟောလေးစားလောက်တဲ့တရားလုံးဝတူရပဲဟောဟောတဲ့ဘုရားကတရားပေါ်မှာခုနဥတိကျကောင်းကောင်းနဲ့နားတဲ့ပုဂ္ဂိုလ်မှာအထောက်ဝေဒအနေသိပဲကောင်းတည်သွားပြီဆိုလို့ရှိရင်ခံစားမှုတွေတမျိုးပဲခံစားလို့ကောင်းတယ်ဒီသနာရှင်ပေါ်လက်ရှိလက်ရှိလက်ရှိလက်ဒီဒီသနာရှင်ဟာသမဏကိုပဲတာယာနာကျော်ဝဖြစ်မတော်ဝကောင်းတော့လည်းဖြစ်တယ်ဆိုတော့ဓမ္မဝေဒဝါနအထဝေဒဓမ္မဝေဒဉာဏ်ဉာဏ်ရဲ့အနေတိဝရတိသိရှိပြီးတော့ဒေသနာရှင်လေးတွေအာရုံပြုရလို့ရှိရင်တမျိုးအရသာပေါ့လေတမျိုးအရသာလေးရှိပါတယ်အဲ့ဒါလည်းပဲသာသနာမှာမှတ်တမ်းရှိရပါလားဘုရားမြတ်စွာကိုယ်တိုင်ဟောထားတော့ပူလည်းပဲဖြေကြပါတယ်ဥတီကျေကောင်းကောင်းလေသူတော်တရားစားလာတဲ့ပုဂ္ဂိုလ်မှာဤဝရဏတရားကြီးကိဝိစီကြီးတဲ့သာဘောသူတော်မြတ်စွာကဘိက္ခုတို့ဖြူစင်မြတ်သောဆရာရဲ့တပိတော်ကပုဂ္ဂိုလ်ဟာရှင်ရောင်ဖြစ်ဖြစ်လူကြောင့်ဖြစ်ဖြစ်ဘယ်ကုပုဂ္ဂိုလ်ဆိုတော့
ဝိတ္တသောတော်ဆိုချက်တော်နာစိတ်ထွန်အပ်တော်နာရှိဆိုရူတည်တည်လေးလေးစားစားပါလို့ဒီနည်းမှလေးသိပြီးတော့ဟောဆင်းရလုံရောက်ဖြစ်မယ်ဆိုရင်ဥတီကျဲတယ်ပါလေတရားနာကြတဲ့ပုဂ္ဂိုလ်ဟာတဲ့ယူရနာတရားဒီအဲ့ဒီခိုက်တာမှာတော့ကျင့်နေတတ်ပါလေ။ဘာဖြစ်လို့တရားကိုအာရုံပြုတာတော့ခုနစောစောပိုင်းမှာပြောခဲ့တဲ့အတိုင်းကာမဂုဏ်အာရုံပေါ်မှာစဉ်းစားတော့မရှိစုပုတ်တွေလည်းမဖြစ်ပါလေ။ကျန်တဲ့နိုင်ကြီးတယ်လည်းမရှိကျန်တဲ့ကုဝါနာလည်းမရှိယုံကြည်ခြင်းနဲ့နားထောင်နေတယ်ဆိုတော့သူလောသူလောနဲ့ယုံကြည်တာလည်းမရှိဆိုတော့တိုင်းမလားရှင်းရှားတာပဲလက်တော်ကြီးကကိုယ်တိုင်နဲ့တမနေကြထားပါတယ်တော့ဒီတော့ကိုလက်တွေ့အထုတ်တော်မတည်သေးရင်လည်းကြည့်အောင်ကြည့်ပြီးသူရှင်လည်းပဲပို့ပြီးတော့ရှင်းလင်းအောင်ပေါ့လေတယုတ်တည်းပေါ့လေစူးစိတ်နားထောင်တဲ့ပုဂ္ဂိုလ်ဟာအထုတ်စေကာလမှာလည်းပဲဒီဝိရဏကြီးကိဝိစီကြပြီးတော့စိတ်ကြည်ရှင်းလင်းခြင်းအကျိုးရရတယ်ဆိုတာပေါ့လေအထောက်အထားကြီးခံလို့တော့ပါပြီ။ကျမ်းလာရင်ညာနေတော့ကဒီလိုနှောက်ချက်ပြတဲ့လူဝိရဏတရားတွေကျင့်နေတဲ့အချိန်ကြီးရောက်တယ်ဆိုတော့လက်တွေ့ကျင့်သုံးမယ်ဆိုလို့ရှိရင်ဒီဟာတွေကိုဘယ်လောက်ပြန်နေရောက်ရှိမလဲဆိုတာအဲ့ဒါစဉ်းစားကြည့်ပေါ့။လက်တွေ့အထောက်လို့တော်တော်လေးရှိရှိလေးဖြစ်သွားပြီဆိုလို့ရှိရင်စိတ်ငြိမ်ချမ်းသာပေါ့လေသမထစိတ်ဖတ်စာရတယ်တရားမှတစ်ဆင်းဆက်ပြီးတော့အနည်းဆုံးဥရပြညာမဲလောက်ရောက်ရင်ပဲဥပဒနာစုဖတ်စာပေါ့လေအဲ့ဒီချမ်းသာတွေပေါ့အဲ့ဒီချမ်းသာတွေကိုဖြစ်စေတဲ့အနေအချင်းတည်ဆောင်လာတဲ့အတွက်လက်တွေ့ရှင်းသုံးခြင်းဖြင့်လည်းပဲသူကကောင်းကုန်ကိုဘာလို့ကောင်းတဲ့ကုန်ကြီးကိုဆောင်ထားနိုင်တာမဟုတ်လို့ကောင်းတဲ့ကုန်ကြီးရှိတာမဟုတ်လို့ဤစေကလျာဏအလေကောင်းကြီးကိုအဲဒီလိုလည်းတရားကိုရှင်းပြထားပါတယ်လက်တွေ့အမထုတ်သေးပဲရတော့သမထရှိကမရနိုင်ပါဘူးဒီကျင့်ဝင်နေတော့ဉာဏ်နဲ့ဒီဝတ်တော်တော့ဉာဏ်တော့မရှိနိုင်ပါဘူးဥပဒနာဉာဏ်ရှိသေးဘူးဆိုလို့ရှိရင်လည်းဥပဒနာချမ်းသာရသေးပါဘူးဒီတော့အတ္တိတရားနေပြီးတော့အရှင်တရားထက်လိုက်လို့ပေါ့လေဒီဝိညာဉ်တရားတွေဖြစ်ကုန်ရဝင်ရင်းနေပြီဆိုလို့ရှိရင်ပစ္စည်းကကြောင့်လေဆုံးသမီးကြီးကြီးသမထောအရာပေါ်ဒီဆက်ကြီးပဲတရားကြီးဉာဏ်ဝစီတော်ဟုတ်လို့သမထဆိုတာဖြစ်လာတော့ပါပဲလက်တွေ့ပြောလို့ရှိရင်အတုဒ္ဒယောဂီပုဂ္ဂိုလ်တွေထိုင်ပြီးတော့နေတဲ့အခါဝမ်းပိုက်ဆက်ပြီးတော့အသက်ပုံမှန်ရှူဆက်ပြုလုပ်တဲ့အခါဘောမေကဖောင်းလာတာလို့တုံ့ကြတော့ဖောင်းတယ်ဆိုအပြောပါပဲသဘောကတော့တုံ့တင်းလှုပ်ရှားရေးသွားတယ်ဝါယောဖွတ်တာပါယလေတွေ့ရပါလားဝါယောအတိကဖြစ်တဲ့ရုပ်တွေပေါင်းစုနေပါလားတစ်ဖြစ်ဆိုင်ရှိမှသဘောဝမြင်ပြီဆိုတဲ့အတိုင်းထောက်ကြိုက်ပုံတိုင်းမှာရှိလို့ရှိရင်တကယ်သဘောဝဖြစ်ပြီးနောက်တော့မြင်လာတာပါပဲပထမဆုံးအမြင်လေးပါဘူးဒါပေမဲ့လို့ဘာမှမပြောဘူးဒီလောကီအမြင်တက်ပြီးတော့ဒီလိုပဲမှတ်နေရတော့ပါပဲအဲ့ဒီမှတ်တဲ့အခါမှာဘုံပေါ်လာလို့ရှိရင်ပြုပေါ်လာလို့ရှိရင်အဲ့ဒီပေါ်တဲ့အာယုစီစိတ်ကလေးတက်သွားအောင်အားဆိုင်ရတယ်အပူလူကြီးအားဆိုင်တာပါလေသရီပဒံတို့ကတော့အတာပဝရိယလို့ဆိုထားပါတယ်အပူလူကြီးကိုလူကြီးဆိုလို့ရှိအေးစစ်စစ်လောက်တာမရှိအောင်မျိုးလေးကြာကြာလက်ရှိရမယ်တက်တက်ကြွယ်ကြွယ်ဆက်ဆက်လက်ရှိရမယ်အဲဒီလိုရပြီပြောတာပါရေရံလောကြာဖြတ်နိုင်ရပါတယ်
ပုံလေးပေါ်လာတယ်အဲ့ဒီစီသက်ရှိတဲ့စိတ်ကိုကတ်တော့သုံးဖို့တတိယလေးကတ်တော့အားဆက်ရတယ်ပြီးတော့တစ်ခါကလည်းပဲတဲ့အောင်ဆိုပြီးတော့ဆံတော်နဲ့ဦးတက်နဲ့ချိန်ပေးရတာအားကစိုက်ပါလို့ရှိရင်အားစိုက်ရုံနဲ့စိုက်လို့ရှိရင်အားကကြားရင်လည်းချော်သွားတယ်လဲရင်လည်းရှုခွက်စီမရောက်ဘူးဒီအတော့တော့ဖြစ်အောင်ဆိုပြီးတော့ချိန်ရတယ်တော့ပြောဆံတော်လေးရတယ်ပါရပါတယ်ချိန်သာချိန်သာပြီးအောင်ဆက်ဖို့ဆိုလို့ရှိရင်လည်းမရောက်ပါဘူးဒီတော့ပေါ်လာတဲ့အောင်စီရောက်ခုလဲလိုတယ်တဲ့ဖို့လဲလိုတယ်ရောက်အောင်ဆိုတော့အာသံအတာပါလုံးလားဝိရတဲ့ဖို့ဆိုတော့ဝိတက်တဲ့ပြီးတော့တိတိကျကျဖြစ်သွားတော့လည်းပဲဥစ္စာတော်ပါလေသံ၅ပါးသုံးဖို့သံ၆ပါးတဲ့ကပထမဆုံးဒီဝိတက်ဥစ္စာကအရေးကြီးပါတဲ့သမားကဒီပါရပါတယ်နော်ရှင်ညာဆောင်လို့ရှိရင်လည်းဒုတိယကောင်မရှိတော့စိတ်ကပြီးတော့လှမ်းတိုင်းလှမ်းတိုင်းပါပါအဲဒီအမှုရာလေးပေါ်မှာစိတ်ကလေးစိတ်ကလေးတက်ကတော့ဘုရားမင်းအားသိရတယ်ချိန်နဲ့ချိန်ရတယ်ဒီခုလိုပါတယ်ကြော်ရင်ရှားတယ်ကြော်တဲ့ပုံမှာရှားတဲ့ပုံမှာကြော်လမ်းချက်သုံးချက်ရှောင်းလို့ရှိရင်လည်းကြော်တဲ့ခဏမှာဒီပုံမှာနောက်လို့ရှိရင်နောက်တဲ့ပုံမှာပဲအားသိရတယ်တဲ့ရတယ်အဲလိုနဲ့နေချတဲ့ခါမှာလည်းပဲစကားအဆုံးထိပေါ်လေတော့အားသိမှုရှိရတယ်တဲ့အောင်နဲ့ချိန်ပြရတယ်ပေါ့လေဒီမှာဘယ်လိုအမှုရာပေါ်ဒီဖြစ်စီပေါ့လေပေါ်လာတဲ့အမှုရာခုနကာယဝေဒနာသိက္ခာဓမ္မခေါ်တဲ့အာရုံ၄ချက်တည်းကရှုခွင့်ကြည့်ရည်ရွယ်ပေါ့လေအတိအသိရှုဖို့လေဒီပေါ်တယ်ပေါ်တယ်အဲ့ဒါလိုလောရတာကြီးပဲဒါသိရည်ကြည့်ပါလေအသိရတယ်ချိန်တတ်ကြရတယ်ဒါယောဂီရဲ့တာဝစိတ်ကံတော်လားအဲ့ဒီဟာယောဂီရဲ့တာဝရှိတယ်နော်လည်းပေါ်တဲ့ရှုကသမှုပင်ဟာတတိယလေးကတ်သွားအောင်ကတ်ပြီးတော့စဉ်စီစီဖြစ်သွားအောင်အပူရည်လိုချတက်ချဖြတ်လက်တဲ့ဝိရိယရှိပြီးတော့ပြင်းမှုဟာအစပါလိမ့်အောက်တို့အညီကြီးတွေရှိဘူးဆက်ရှင်းနေတယ်တမနည်းဆိုရင်စက်ကပေါင်း60ဆိုတော့ဝိရိယတစ်ချိန်ရတစ္ဆေကဒီကြဲကြဲနဲ့တွက်လို့ရှိရင်အချိန်ပေါင်း60ပေါ့လေတိုက်ရှင်းနေရောသာဥသူရကင်းနေရပဲကမနှစ်စက္ကန့်မှာဒီကြဲကြဲတွက်တော့မှ10မိနစ်မှာဆိုလို့ရှိရင်အချိန်ပေါင်း30တိုက်ရှင်းနေရလဲလားတဝရိယစိတ်တဲ့အတွက်ဝိရိယကသတိတာလက်မခံပယ်ဆံတဲ့သဘောပေါ့ဖြစ်ပြီးတော့ပယ်တော့မဟုတ်ဘူးဖြစ်ခွင့်မပေးတာပေါ့သူ့နေရာမပေးတာပေါ့ဒါလေးတော့လည်းတံပိုးရှိပြီဘောင်းပေါ်တယ်ဘူးပေါ်တယ်ကတတိနဲ့တဲ့တော့စိတ်နဲ့တဲ့တော့ချိန်ရွယ်ပေးတယ်ဆိုတဲ့ကူကစိတ်ဟာတခြားချော်တော့မဟုတ်ပြီးတော့အလကားကဖြစ်မသွားဘူးဒီမှာပဲစိုက်ထားတယ်ဆိုတော့ကာမဝုဒ္ဒေဆိုတာလည်းရှိတော့ကောင်းလာပြီဒီကြံစာထိတွေ့နေတာပေါ့လေခဲ့ရည်ကျင်းနေတယ်ပြီးတော့စိတ်ကြည့်စိတ်ဆိုမုန်းမြဲတဲ့သဘောကြီးဖြစ်ပြီးတော့သူများကိုဖြစ်စည်းခြင်းနဲ့ပြပါကဝုဒ္ဒေတွေလည်းရှိဘူးကာမဝုဒ္ဒေကျင်းတော့ကာမဝုဒ္ဒေတွေလည်းကျင်းနေတာပဲမနာလို့မတို့ဘူးတယ်ပြားပြီးတော့သူတော်ကိုဖြစ်စည်းလို့တဲ့ရှင်းရစီလို့တဲ့သဘောပေါ်တယ်ရှင်းတဲ့လို့တဲ့သဘောဝိတောက်တက်ကြီးလည်းကျင်းနေတာပဲ။ပေါင်းလုံးလုံးနဲ့ပိန်လိုက်တယ်ပေါ့ငါတို့ကအရုံးနဲ့မသိနဲ့တဲ့နေသလားခုနမိစ္ဆာဝုတက်ကြီးကျင်းပြီးတော့နေတာဒါအလက်တွေပဲသတ်သန့်ရှင်းနေတာပေါ့မင်းရဲ့အာရုံနဲ့စိတ်နဲ့ကိုယ်တိုက်တကယ်လို့ဖြည်းဖြည်းဖြစ်သွားပြီဆိုရင်တိတ်ကျေနပ်လာတာကြီးဖြစ်တာဝိစာရခေါ်တယ်ဒီတော့ဖြည်းဖြည်းဖြစ်ပြီဆိုလို့ရှိရင်ကိုယ်လုပ်ရတဲ့လုပ်ဟာဖြည့်အောင်မှန်ကြည့်တော့ကျေနပ်လာတာပဲ
ဒါအမှန်သင်္ချာတာပဲရှင်းတာစိတ်သိတာတော့ဆက်တာကိုလေးရှင်းတာတော့ဟောဒုပြည့်တန်စားတဲ့အခါမှာပြုမှတ်ဆိုးကိုဟောဒီချိန်ပြီးတော့အားစိတ်ပြည့်တဲ့အခါအားစိတ်မှာလည်းတော့တော့ဖြစ်တော့ပြုမှတ်လို့ဒီလိုရောက်သွားပြီချိန်ပြီးတော့ပြည့်ပြီးတော့ဖတ်ကြည့်ကြည့်သွားပြီဆိုရင်အိုးခုံရောက်ခုံသွားနေစိတ်တရားကိုပြည့်ပြည့်ရည်ရည်လို့နေရခံနေသိကောင်းတာတော့အဲ့ဒီဥပမာလေးနဲ့ရှင်းပြလို့ရှိရင်ဒီလိုအားစိတ်ပြီးတော့ချိန်ကားကြီးမှတ်လို့အရုံနဲ့ဖြည့်ပြီးသွားပြီဆိုရင်သောဝိစီဝကံဝိစီအကုသလေတံမေဟိသောဝိတ္တကံသဝိချာရံဥပ္ပဇ္ဇတိတိစုခံဆိုတော့ဆက်ရတာပဲတိုင်းမနဲ့ရှင်းရတာပဲကွာရင်းလို့မရဘူးကနရှိမှုအင်္ဂါလေးတွေစုံသွားပြီဆိုလို့ရှိရင်အဟုသူတရားတွေလည်းကျင်းနေတာပါပဲ။ဒါတော့နိဗ္ဗာန်တရားတွေလည်းပဲသမိစ္ဆနာပြောတာဆက်ရှိတဲ့နိဗ္ဗာန်တရားတွေလည်းပဲဖိတ်နေတာပါပဲ။ထိတ်သာကြိုက်တဲ့သဘော။ပုတ္တိုက်ရှိမှလည်းဥဟုဥစ္စာကဥဒေဥစ္စာကပါတဲ့ကိုယ်ကနိဝရဏကြီးရှင်းစိတ်တဲ့ဝိကိစ္စဆိုတော့ရှင်းစိတ်တဲ့ပုจิตုကဖြစ်ပါတယ်။ဒါဟာတရားတော်ရဲ့မရှိကလျာဏဘောလေးအလေကောင်းကြီးကိုဘောလေး။ဒါဝိပဿနာမပါသေးဘူး။ဝိပဿနာဖြစ်လို့ဆန္ဒဖြစ်ပုံဘောလေးအဲဒါကြတော့နှုံးလေးကမပြောနိုင်တော့တော့ပါပဲ။ပထမအစတော့ဒီဆန္ဒရအောင်ပါဘောလေးကမ။ဟာသာသာသာ